叔叔奶妈，你的女娃，哎呀，妈妈是标准。你的奶妈是这个男的，那就好。น้องซงเซนน่ะก่อนเลยน้องซงเซนเนี่ยก็เหมือนกับมะม่าซูเจยออเซนဆိုเลยဟိုပြောမှာဆိုမတရားရရှိရပါဘူးအဲ့မတရားရမြားကြီးပဲဒါပေမဲ့အိတ်စင်ကြီးဖို့အတွက်ကိုလေစိတ်ကိုနှိမ့်ရနှိမ့်ရတယ်နှိမ့်ရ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 လောက်ကိုသွားဆောင်ပထမတရားကရိုက်ကူးခွင့်မရရိုက်ကူးခွင့်မရတော့အဲ့ဒီတရားကိုစတင်နေစတင်ပြီးနောက်တရားကြမှာသွားရိုက်ကူးခွင့်ရတော့ပထမတရားထဲကအိတ်မက်ကပ်ပြင်ပြီးတော့အိ
နှစ်ရက်လောက်ကိုစူးစမ်းပြီးရိုက်ထားတယ်နောက်ဆုံးစင်းလေးရအမှတ်တရရည်လည်းအများကြီးရှိရဲ့အစ်စင်းလေးရဟုတ်မမစုနဲ့ကြတော့စင်းတိုင်းလိုလိုတော့အမှတ်တရရည်ရှိရပါတော့အမှတ်တရရည်ရှိတော့ဟိုပရိသတ်ကြီးဆက်စပ်ပြီးဟိုပလောရိုက်သွားတဲ့ဆင်းကတော့ကားရရဆင်းလေးပေါ့နော်အဲ့ဒီဆင်းဆိုလည်းကျွန်တော်တို့ဟိုမိုးတုနဲ့ရိုက်ရပါတော့မိုးတုနဲ့ရိုက်တော့ဟိုမီတာပိုက်နဲ့ထိုးတာမီတာပိုက်နဲ့ထိုးတော့ဟိုတစ်ခါကျရင်မှန်ပေါ်ကြားရရမညီရရခဏခဏပြန်ရရ solution လေဟိုမီတာပိုက်ကဒီကင်မရာအုပ်သွားတဲ့အချိန် solution ဒါဆင်းကရုပ်တည်မပေါ်တော့ပြန်ရရအဲ့လိုမျိုးဆိုတော့အခက်ခဲကြီးလည်းအများကြီးရှိရဆင်းနိုင်ပါဘူးဟုတ်အဲ့ဆင်းလေးနောက်ပြီးနောက်ပိုင်းဆိုမမဆူဟိုအိမ်သွားပြီးတော့သူဆေးဖြတ်ဖို့သွားပြောတာသွားပြောတဲ့အချိန်မှာခါပိုက်ရရဆင်းဆိုခါအိုင်းနဲ့လွယ်ကွာလဲအိုင်းနဲ့ကလက်နေနာလက်ကောက်ဝင်တော့နော်အာအယံပါအဲအစင်းဆိုလေဟိုပြောမဲ့ဆိုဟိုဒီဇလန်တွေရိုက်ကူးရဲ့အချိန်မှာပြောမဲ့ဆိုဟိတ်တက်ဆိုတာပျောက်သွားပျောက်ပြီးညီညီလင်းညိုပါနော်ဟိုမမဆူဆိုလေသူဆိုလေညာရိုက်ကူးရေးပေါ်မှာလည်းမမဆူပဲဟိုခုခုလက်ထိလည်းမမဆူပါတတိယတော့ရန်ရပါနော်အဲအရေးဇလန်တွေပြီးွားလဲဟိုပြောမဲ့ဆိုအမှတ်တရလည်းအများကြီးပါနော်အမားတို့နဲ့ရောဘာဖြစ်တခြားတခြားသောကျွန်တော်တီးဥဆောင်နေအကုန်လုံးဒီမဲဆက်ပိုင်းဆိုင်ရာရောအကုန်လုံးဒရိုက်ဂျာရေပေါ့နော်အကုန်လုံးအမှတ်တရအများကြီးရှိရတော့ဟိုအရန်လည်းတတိယရယ်အဓိကတော့ပရိသတ်ကြီးကိုအရန်တတိယပါဟုတ်ကဲ့အဲမင်းတို့ဒီဇလန်တွဲလေးကိုအပေးရပရိသတ်တွေတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီဇလန်တွဲလေးကိုအရန်ကြိုက်ကြတယ်ဆိုတော့လည်းဒါအရန်ပီတီလည်းဖြစ်တယ်ဒါပြောပြတတ်လောက်အောင်ကိုစူးစမ်းအရန်စူးစမ်းခဲ့တဲ့ပေါ်အရာထင်တဲ့အတွက်အရန်လည်းပျော်ရှင်မိပါတယ်ဟုတ်